rồi về do mình số data validation setting sheet đấy input message sheet đấy error alert sheet đấy số setting này mà thì sốဘာထည့်မှာလဲဆိုတော့တွဲလိုက်ထည့်မှာကွာlist value ဘာလို့တွဲလိုက်လဲဆိုတော့ male တွေ female တွေထည့်မှာဟုတ် male ဆိုတဲ့ value တစ်ခုတည်းမဟုတ်ဘူး small m တစ်ခုတည်းမဟုတ်ဘူး capital M လည်းမဟုတ်တစ်ခုတည်းလည်းမဟုတ်ဘူး F လည်းမဟုတ်ဘူး capital F တစ်ခုတည်းလည်းမဟုတ်ဘူးတွဲလိုက်ထည့်မှာအဲ့တော့ list ကိုရွေးမယ်ထည့်မဲ့ value တွေရေးအောင် m, m, f, f ဆိုတော့ဒီလေးခုထည့်ခွင့်ရှိတယ်ဟုတ်ပြီနော်ဒီလေးခုထည့်ခွင့်ရှိတယ်ဒီလေးခုရဲ့အပြင်ဘက်ကိုထည့်လို့မရဘူးဒီလေးခုရဲ့ပြင်ဘက်ကိုထည့်မိတယ်ဆိုရင်ကျတော့ error ပေးပြမယ်နော်အဲ့တော့ဘာ error ပေါ်မလဲဒီမှာဒါတော့အမှန်ချစ်ပေးထည့်ရမယ်နော် show error ပေါ်ခြင်းတော့ချက်အောင်ကျတော့ error ပေးပေါ်မယ်အဲ့တော့ဘယ်နေရာမှာ error တက်လဲဆိုဘယ် area မှာဘယ်နေရာမှာ error အလပေါ်ခြင်းလဲဆိုတော့ဟောဒီလေးခုမထည့်တဲ့အခါမှာဟောဒီ error အလတက်လာမယ်အဲ့တော့ error အလ warning ပေါ့နော်ကြိုက်တာရွေးလို့ရပါတကယ်တော့ဒီချက်ကျွန်တော်တို့ကဘယ်ဟာရွေးလဲမကြိုက်တာရွေးလို့ရနော်ဒီမှာ warning လေးကတော့ most appropriate ပါအဲ့တော့ဒီမှာချက်လို့ပါလဲတော့ဘာရေးမလဲ invalid data ဆိုပြီး title တက်ပေးလိုက်မယ်အောက်က m m f f r valid data ဒါโอเคပေါ့ဟုတ်ပြီဟုတ်ပြီနော်ဆိုတော့ဒီမှာကျွန်တော် hints ပေါ်မလာဘူးကျွန်တော်ခုနကကျွန်တော်ဒီပေါ်မှာထောက်တယ်လို့ပေါ့ဒီမှာဘာပေါ်လာလဲ hints ပေါ်လာတယ် hints ပေါ်မလာအဲ့ဒါ hints ကဘာလို့မပေါ်လဲဒီကျွန်တော် data validation လုပ်တဲ့အခါမှာ input message မထည့်ခဲ့လို့နော်အလယ်ကဒီမှာ input message ဆိုတော့ input message ထည့်ပေးမယ်ဆိုရင်ဒါသူရဲ့ hints လေးပေါ်လာပေးမှာပဲနော် okay ဆိုတော့ဒါလေးချက်ထည့်အောင် hints ကဟုတ်ပြီနော်ဒါ hints လေး okay ဆိုတော့ဒီမှာထောက်လိုက်မယ်ဟောဒီမှာ hints တက်လာနော်ဆိုတော့ဒီ shadow ကဘာလုပ်ပေးရအဲ့ထည့်ရပဲရွှေ့ပေးရပါနော် okay တခါဒီမှာ shadow ကမရွေးချင်ဘူးနော်ရေးပဲရေးမယ်ဆိုလည်းရတယ်ဒီလေးခုတွေကတစ်ခုပဲရွေးပေါ့ဟုတ်ပြီနော်ကဲအဲ့တော့ဒီ shadow ကဒီဘက်ကိုပြန်လာမယ်အဲ့တော့ဒီဘက်ကရွေးလိုက်တဲ့ဒီ8ထဲမှာရွေးလိုက်တဲ့ value ကို base လုပ်ပြီးမှ E8 မှာ result လာပေါ့မှာအဲ့တော့ကျွန်တော် fx ကိုရွေးမယ်ဟုတ်လားကျွန်တော် if ခေါ်မယ်နော်ဒီထဲမှာဘာစစ်မလဲဆိုတော့တခါလေကျွန်တော် or function တခါလေခေါ်လိုက်မယ် or နော်တခါလေ or function ခေါ်လိုက်မယ် bracket ထဲမှာရေးမယ်ဘာရေးမလဲအဲ့လိုတခါလေသွားလို့ရတယ်နော်အဲ့တော့ or function ခေါ်လိုက်မယ်ဘာရေးလဲဆိုတော့ဒီကျွန်တော်ဟောဒီဘက် D8 ထဲမှာရှိတဲ့ value ဒီ equal small n လား comma D8 ထဲမှာရှိတဲ့ value ဒီ equal capital M လားဟုတ်လားအဲ့တော့ or ဆိုတော့ small m ဖြစ်ဖြစ် capital M ဖြစ်ဖြစ်ဘာဖြစ်ပြီလို့သိကြပြီတခုခုမှန်တယ်ဒါဘာဖြစ်မှာမေးဆိုပြီး output ထွက်လာမယ်တခုမှမဟုတ်ဘူးဆိုတော့ဘာပဲထွက်လာမှာ female လို့ထွက်လာမှာပေါ့ m မဟုတ်ဘူးဆိုမှတော့ဘာပဲထွက်လာမှာ female ထွက်လာမှာပေါ့ဆိုတော့ဒါပဲ okay မယ်နော်ဒါပြောတဲ့ခုနကတော့ off function ဒါသုံးပြတာ okay အဲ့တော့ဟုတ်လားမဟုတ်လားကြည့်ကြည့်အောင်ဟောဒီမှာ teacher တို့ကလေဒီမှာ output ထွက်နေတယ်နော်ဘာလို့ output ထွက်လဲဆိုတော့ teacher တို့ကနော်ဘာကြံခဲ့လဲဆိုတော့ဒီမှာ setting ထဲမှာ ignore blank ဆိုတာကိုအမှန်ချစ်ထားလို့အဲ့တော့ blank value နဲ့လက်ခံနေဆိုတဲ့အနေထားဖြစ်နေတာဟောဒီကျွန်တော်တို့ blank ကိုလက်မခံဘူးเนาะအဲ့တော့ ignore blank ကိုဖြုတ်ပလိုက်ဟုတ်လားเนาะဆိုတော့ဒါလေးခဏဖြတ်เนาะ okay blank ကိုလက်မခံဘူးเนาะအဲ့တော့ဒီမှာရွေးရအောင်ရွေးလိုက်ပြီဟောထွက်မလာပါ what's the problem အဲ့တော့ကြည့်ကြည့်အောင်ခဏလေးနေเนาะဘာလွဲသွားလဲမသိဘူးဩfunction မရှိတော့ဘူး function မရှိတော့
ဒါအေးပေါ့ဟုတ်တာပေါ့ဒါဆိုနော်ဆိုတော့ तू က M မဟုတ်ဘူး capital M မဟုတ်ဘူးဆိုရင် तू က female ထွက်လာမှာအဲ့တော့ဒီချက်တော့ blank ကြီးဖြစ်နေတော့ဘာဖြစ်လာမှာ blank ကြီးဆိုတော့ဘာဖြစ်လာမှာ female ကြီးထွက်လာတာပေါ့နော်ဆိုတော့အဲ့ဒီပြဿနာကိုဘယ်လိုရှင်းမလဲအဲ့ဒီပြဿနာကိုဘယ်လိုရှင်းမလဲရှင်းရအောင်နော်ဆိုတော့ဒီချက်တော့အဲ့ပြဿနာလေးရှင်းမယ်အဲ့တော့ female တန်းမပေါ်နော် female တန်းမပေါ်ဘူး female တန်းမပေါ်ဘာလို့ဆိုတော့ तू က blank မှာပေါ်နိုင်တဲ့အနေအထားဖြစ်နေတာဟုတ်အဲ့တော့ female တန်းမပေါ်ဘူးချက်တော့ okay နှိပ်မယ်နော်ဒီမှာချက်တော့ထပ်ပြီးစစ်မယ်အဲ့တော့ရှေ့မှာ comma လေးချန်မယ် if comma bracket ဖွင့်နေပိတ်တယ်ပြီး fx နှိပ်မယ် okay ဒီမှာထပ်စစ်ပြီဒီအထဲမှာရှိတဲ့ value ဟာ sorry ဒီမှာဘာရေးမလဲ or မယ် bracket ဖွင့်နေပိတ်တယ်ထဲထဲကိုဝင်ဒီအထဲမှာရှိတဲ့ value ဒီ equal capital F လား comma ဒီအထဲမှာရှိတဲ့ value ဒီ equal small f လားအဲ့တော့ capital F small f တခုခုညီသွားတယ်ဘာဖြစ်မှာအောင်ကျွန်တော်တို့ female လို့ပေါ်ပေးမယ်အဲ့တော့ capital M small m လည်းမဟုတ်ဘူး capital F small f လည်းမဟုတ်ဘူးဆိုရင်ဒါ blank ဖြစ်နေလို့ပေါ့အဲ့ခါကျရင်ကျွန်တော်ဘာပြောမှာတော့ဘာလို့ပေါ်မလဲဘာမှမပေါ်ဘူးဒီတိုင်းထားခဲ့မလားဒီတိုင်းထားခဲ့လို့မရဘူးကျွန်တော် blank ပေါ်ခြင်းတယ်ဆိုတဲ့ခါမှာ exam မှာကျွန်တော် blank ပေါ်ပေးပါ female လည်းမဟုတ်ဘူး male လည်းမဟုတ်ဘူးဆိုရင် blank ပေါ်ပေးပါလို့ပြောလို့ရှိရင်ကျွန်တော်လူမျိုးထားခဲ့လို့မရဘူးအဲ့တော့ကျွန်တော်လောဆယ်ဒီလိုမျိုးထားကြည့်မယ်ဒီလိုထားတဲ့အခါမှာဘယ်လို value ပေါ်လာလဲပေါ့နော်โอเคကြည့်ကြည့်အောင်โอเคဟောဘာလို့ပေါ်လာတာမှာ force ကြီးပေါ်လာတယ်ကွာနော်အဲ့တော့ဒီကျွန်တော်အဲ့လိုမထားခဲ့နဲ့ဟုတ်ပြီနော်အဲ့တော့ဒီကျွန်တော်ဘာလုပ်မလဲဆိုတော့ဒီ capital F ဒီ inner F ကိုကြည့်မယ်နော် inner F ထဲမှာဒီရှေ့က logical test မှန်တယ်ဆိုရင် female ပေါ်လာမယ် female မဟုတ်ဘူးဆိုရင်ဘာလုပ်မလဲ comma space ပေါ်ပြပါဆိုရင်ကျွန်တော် relay လုပ်ပေးရမယ်double quotation ထဲမှာနော် double quotation နဲ့ချောင်း run ပေးရမယ်ပြီးအဲ့ဒါခါအော်မပေါ်လား you see that ဟုတ်လားဒါလေးထည့်ပေးရမယ်နော်ဒါလေးထည့်ပေးမယ်ဂျားထဲမှာ space ပုတ်လည်းရတယ်ကိစ္စမရှိဘူးပြည့်နေတာ space value ပေါ်ဘာမှမပေါ်ချင်အကယ်၍ဒီမှာဘာမှမထည့်ရဘူးဆိုချတော့ false ဆိုတဲ့စကားလုံးပေါ်လာမှာရတာဆိုရပြီအဲ့တော့ကြည့်ကြည့်အောင်ဒီမှာရွေးမယ် m male ဟုတ်ပြီ small f female ဟုတ်လားနော် capital M male ဟုတ်လားနော်ဒါဆိုအဆင်ပြေသွားပြီဆိုတော့ဒီချက်တို့ out of the question ထည့်ကြည့်အောင် o ဟော invalid data တက်လာပြီနော် o ထည့်လိုက်တာဆိုဟုတ်ပြီနော် invalid data so something like that ဟုတ်ပြီနော်ဒါကချက်တို့ဘာတုံးထားလဲဒီမှာ blank value လေးကိုချက်တို့သိအောင်နော် or နဲ့သုံးလို့ရတယ် blank ပေါ်ခြင်းနဲ့ blank value ထည့်ပေးရမယ်နော်နှုတ်ဆိုရင်ဘာကြီးပေါ်လာမှာတော့ false ကြီးပေါ်လာလိမ့်မယ်နော်ကဲနောက်တစ်ခုကြည့်အောင်ဒီမှာအပေါ်မှာလောက်ထားတဲ့ function လေးကိုချက်ကြည့်အောင်အပေါ်မှာလောက်ထားတဲ့ function ကြတော့ကျွန်တော်ဒီမှာ not ဆိုတဲ့